မင်္ဂလာပါဗျာကျွန်တော်ညစ်ကြတာပြင်ပါတော့ကျွန်တော်မီကော့ password တွေမေးရတယ်ဖြစ်ဖြစ်မီကော့ password change နေတာလည်းဖြစ်ဖြစ်ကျွန်တော်ဘယ်လိုတော့မဲဆိုအောင်ပြောတော့ပြောဖြစ်ပါတယ်ရိုးရိုးသားဟိုမီကော့ရဲ့မီကော့ကြနေတဲ့ဖုန်းဆိုတော့เนาะကျွန်တော်ဖွင့်ထားရဲ့ single key ရောရှိရမယ်ဒါမှမဟုတ် image ကြည့်မရှိရမယ်ပေါ့เนาะအဲဆိုရင်ကျွန်တော်အရင်ဆုံးဒီ chrome ရောက်ဝင်လိုက်ပါเนาะ chrome ဝင်နေတော့ဒီကနေပြီးတော့တော့မီဖုန်းကမီကော့ကြနေဆိုရင်ကျွန်တော်ကတခြားဖုန်းကနေပြီးတော့တခြားဖုန်းရဲ့ chrome ထဲဝင်လို့ရမယ်အကယ်လို့မီဖုန်းကမီကော့ကြရမှာပဲနဲ့ဒီဝင်လို့ရနေရဆိုတော့ဒီကနေပဲကျွန်တော်ချိန်လို့ရရပါတော့မီကောက် password ကိုအဲကျွန်တော်ဒီကနေပြီးတော့မီကောက်လို့ရလိုက်မယ်မီကောက်ဆိုလို့ရလိုက်မယ်ပြီးရင်ကျွန်တော်ကဒီ Xiaomi account ဆိုတာလေးတွေဝင်လိုက်ဝင်လိုက်ပြီးဆိုရင်ကျွန်တော်ဒီလိုပေါ်ပါတော့ဒီလိုပေါ်တဲ့ခါကျရင်ကျွန်တော်ကပုံမှန်မီ account ရဲ့ ID လေးကိုရိုက်ထည့်လိုက်ပါပေါ့နော် ID ကိုအဲဒီမီကောက် ID ကိုရိုက်ပြီးသွားရင်ကျွန်တော်က ID တုံးဖို့ဒီနားမှာဖုန်းနံပါတ်ရိုက်လိုက်ရအောင်ပေါ့နော် ID မသိရလို့ဆိုရင်တော့အကောင့်ကျနေပြီလားလို့ဆိုရင်တော့ဖုန်းနံပါတ်ရိုက်ရပေါ့ပြီးတော့ကျွန်တော်က password ပေါ့ password မေ့နေတာဆိုတော့ကျွန်တော် password မသိဘူးမသိတော့ဒီအောက်က forgot password ဆိုတဲ့ဟာလေးကိုဖိလိုက်ပါနော်ဒီ forgot password ဆိုတာလေးကိုဝင်လိုက်ပြီးတော့ကျွန်တော်ကဒီမှာသူကဖုန်းနံပါတ်ဆိုပြီးတော့ကျွန်တော်ကရေးခိုင်းလိုက်ပေါ့နော်အဲ့ဒါကျွန်တော်ဖုန်းနံပါတ်ကိုကျင်းလား email လား Xiaomi ID အကောင့်ရှိရပေါ့နော်အဲ့၃ခုတည်းကိုတည်ရဲ့ဟာကိုရေးလို့ရပေါ့နော်ကျွန်တော်ဖုန်းနံပါတ်နဲ့ပဲရေးပေးထားမယ်ပြီးရင်ကျွန်တော်ဖုန်းနံပါတ်ကိုဆက်ထည့်မယ်ပေါ့နော်အမီကောက်ဖွင့်ထားတဲ့ဖုန်းနံပါတ်တော့ကိုယ်မှရှိနေရမယ်အမီကောက်ဖွင့်ထားတဲ့ဖုန်းနံပါတ်လေးရိုက်ခဲ့ပြီးရင်ကျွန်တော်က region ရေးရမယ်ပေါ့နော် region ကကျွန်တော်မြန်မာဖြစ်တဲ့အတွက်မြန်မာနိုင်ငံဖြစ်တဲ့အတွက်မြန်မာရေးမယ်အဲ့တော့ရပြီပြီးရင်ကျွန်တော် next တင်လိုက်ပြီ။ဒီကောင်ရဲ့ iron robot ကိုတင်မယ်။ပြီးတော့ကျွန်တော်ဒီຢာလေးပေါ်လာမယ်ပေါ့နော်။ဒီရောတော့ဟိုဒီပို့ဟိုင်းတဲ့ဒီဖုန်းနံပါတ်လေးကိုဒီနံပါတ်ဒီခန်းမ်းလေးကိုရိုက်ပို့ပြရမှာပေါ့နော်။အဲ့တော့ကျွန်တော်ကဒီ copy ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်။ copy ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်ကအပြင်ကိုပြန်ထွက်လိုက်မယ်။အပြင်ကျွန်တော် message ရေထားတယ်ပေါ့နော်။ message ရေထားပြီးတော့ခဏcopy ချူလိုက် value ကို paste လုပ်လိုက်မယ်ပြီးရင် message ချလိုက်မှာပေါ့ပြီးတော့ကျွန်တော် message မှာခုနကပို့ခိုင်းထားတဲ့ number လေး shift ဆိုတာလေးကိုပို့လိုက်မယ်ပေါ့နော် data လေးပဲဒါလေးကိုပို့ထားလိုက်မယ်ပို့ထားပြီးရင် CPU ကြောင့်ဘယ်ဟာကိုယူရလဲဆက်လိုက်ဆက်လိုက်တော့ပါသူ receipt ဆိုပြီးတော့သူကထွက်သွားပြီဆိုရင်ကျွန်တော်ကအဲ့ခုနကကျွန်တော်ဟို chrome တော့လာပြီပေါ့နော်ကျွန်တော်ဒီနေရာလေးကိုပြန်သွားလိုက်မယ်ပြန်သွားပြီးကျွန်တော်ကဒီ shift ဆိုတဲ့ကဏ္ဍလေးကိုပို့ခိုင်းတာပေါ့နော်အဲ့ကိုပို့ခိုင်းတာဒီ number ကိုကျွန်တော်ပို့ပြီးသွားဖြစ်တဲ့အတွက်ကျွန်တော်ကဟိုမှာ receipt လည်းဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်ကဒီ down ဆိုတဲ့ cloud လေးကိုပိတ်လိုက်အဲဒါဆိုတော့ကျွန်တော်ကဒီမှာ password active ပြန်ရခိုင်းတယ်ပေါ့နော်အဲ့ဒါ password active ပြန်ရခိုင်းတာကိုကျွန်တော်ကတည်ပြီးပြန်ရပေးမယ်တည်ပြန်ရပြီးတော့ကိုယ်ချိန်နှစ်တက်တဲ့ password ထားလို့ရတယ်ပေါ့နော်အခုချက်နှစ်တဲ့ password ကိုကျွန်တော်ကရိုက်ထည့်လိုက်ရပြီ။နှစ်ခါရိုက်ထည့်ပြီမယ်။ပြီးရင်တော့ကျွန်တော်က submit လုပ်လိုက်။အခုတော့ကျွန်တော် chain password successfully ဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်ကဒီမှာ password မေ့နေရပဲဖြစ်ဖြစ်ကျွန်တော် password ကို change နေတာပဲဖြစ်ဖြစ်ကျွန်တော်ကအရင်နဲ့ change ရပါတယ်ဒီ password ကိုဒီ issue တွေအတွက်ကြည့်ခုမှာ။